ဝင်လာပြီတော့ဗာရေးပြောလဲဆိုတော့ကျွန်တော်ဒီကဥစ္စာသူတို့ကြောက်တော့ဟိုကြောက်ပြီဟိုထုတ်ပြန်လာပြီမိတ်သူမိတ်ထုတ်ပြန်လာတော့ဖတ်ပြတယ်ဖတ်ပြပြီးဦးဇင်းတို့ဖတ်ပြီးပါဘောနော်အဲ့ဒါဆိုလိုက်လို့ခဏဆောင်ပါဦးဇင်းတို့ဖတ်ပြီးမယ်အတင်းကြီးကစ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 ီးက
ုံးနေနဲ့ဖွဲတယ်ဖွဲနေတဲ့အချိန်သူကနောက်ကိုပြန်တော့တုတ်လာတဲ့အချိန်မှာအကုန်လုံးဦးဇင်းကလူထုလိုက်တယ်ကဲဒီလည်းပဲဟိုတပေါင်းစီးရဲ့ထွက်မယ်ပေါ့အဲ့လိုပြောနေတဲ့အချိန်မှာသူနောက်ကလိုက်လာတယ်အဲ့လိုက်လာပြီတော့အပေါ်မှာရဲကားစီးရဲ့အဲ့ကွိုင်ကားစီးရဲ့တက်သွားတယ်ထွက်သွားပြီတော့အကုန်လုံးလူထုနေတဲ့အချိန်မှာသူအဲ့ဒါကိုဦးဆောင်ခွန်နဲ့ဆက်ပြေးလိုက်ဦးဇင်းကဘာမှမလုပ်ဘူးအေးအေးဆေးဆေးထွက်တယ်ထွက်မယ်ပြောနေတယ်ကိုနောက်ကနေလိုက်ပြီဖွဲနဲ့နောက်ကနေလိုက်ပြီအဲ့ဒီဘက်ကိုရောက်တော့လေသူတို့လည်းအများကြီးပဲဒီဟိုလဘောင်းလန်ကြီးပဲဟိအောင်မင်းလန်ချတာလေဟိအောင်မင်းခွေးတာလန်ချတာခဲ့လိုက်အဲ့လန်ခိုင်းတဲ့ကျုပ်တိုင်ကြီးလေအဲ့မှာလန်ကိုချတာလေသူချပြီးလေအချပြီးပြီးတော့အိုင်းမှာလုံးဝထွက်တယ်ကိုကြီးခွေးတာလို့ဆက်ရတယ်လူလည်းအေးပွိုင်ကောင်းမှာပါတယ်ပြိမ့်မိတ်ပေးတယ်ပေါ့မဟုတ်လားဒီရဆေးရအဲ့ခွေးတာလန်ချလာခဲ့တယ်လို့ပြောအဲ့မှာဦးတင်အတားကြီးပဲလန်ချပြီးအချပြီးပြီးတော့ထွက်သွားမြို့ကောင်ကြီးကဒီနေရာဟုတ်မလားသားမင်းနေပြီလာလို့မင်းတို့ဒီလိုဖြစ်တာပေါ့။နောက်ကဒီလာရင်ဒီတဲ့ပို့ဆိုးမယ်။မင်းတို့နားလေလာတယ်။ဒီလိုပုံစံမျိုးနောက်ကထပ်ပြီးရင်ထပ်လာခဲ့ဦးပေါ့။အဲ့လိုကြီးလည်းပြောတယ်။ထွက်ပြီးနေတယ်။ဦးစင်းတို့တောင်းမှန်တယ်။ဒီမှာလူကြီးတွေပါပါတယ်။ထွက်ပြီးနေတယ်။တက်နေရမှာထွက်ပြီးနေ။အဲ့ဟိုတောင်းကနေတောင်းကြောင့်မိလောက်ဘုံနဲ့လိုက်ကြည့်တယ်။အဲ့လိုက်ကြည့်နေဆော့တော့ဟိုဘက်ထိတ်ရောက်။လုံးဝသူ့ရဲ့ဒီရောက်ကျော်သွားပြီ။ဒီကျော်အောင်ထပ်တဲ့လမ်းကိုရောက်တော့ရောက်တယ်။နောက်ကနေပွိုင်ကားနဲ့လိုက်တယ်။လိုက်ပြီးနောက်ကနေလက်ခိုက်ထပ်ပြီးတော့ပြစ်တယ်။အဲ့ပြီးတော့ဒီကျော်အောင်ဝင်ကြမှာပဲ။လူပတ်ကြည့်ပြီးတော့ဦးစင်းတို့လူခွဲပေးလိုက်တယ်။ဒါကမပြင်းနိုင်လို့ကြံနေခဲ့တဲ့လူတွေတို့ကဘာကြီးခုံခုံနေတာလဲ။ဒီမှာမပြင်းနိုင်လို့ကြံနေခဲ့တဲ့ကိုယ်တော်တော်များများလည်းသူတို့နေနဲ့ပြန်တယ်နော်။ခုံခုံနေတာလည်းခုံနေပါပြီမှာလို့ခုံပြီးပုံနေတာရှိတယ်။ပြီးရမလက်လင်းမှပြန်တွေ့ရတဲ့ကိုယ်တော်တွေလည်းရှိတယ်။လူတွေလည်းရှိတယ်။အဲတို့ကြတော့လေဘယ်ကိုပြရမလဲမသိလို့မလို့နေခင်းမှပြန်တွေ့ရတဲ့လူတွေလည်းရှိတယ်။အဲလိုရောအများကြီးတွေ့တယ်။ဟာဒီလိုသူဟာဒီကတော့ပြည့်တယ်ဘာမှတော့မကြားသေးဘူး။ဟိုလာဦးစင်းကကောင်းကောင်းမှန်မှန်နဲ့ပြောတယ်ဆင်းပေးပါမယ်။ဘာမှလည်းဟိုဖြစ်ကြမှာ။ကျွန်တော်တို့ဒီနေရာမှာဆန္ဒဖော်ထုတ်နေပို့လို့ကြားရတယ်။ကျွန်တော်တို့ကဒီမှာစဆန္ဒပြပါမယ်။ရှင်းနေရတယ်။အစ်ကြီးကနေကလည်းတောင်းရတယ်စိတ်ပါပဲ။ဒါတာဝန်ပေးရတယ်ကလေး။အဲ့ဒီကတာဝန်ပေးရတယ်။ဆရာတော်တွေအများကြီးညွှန်ပြပါပြီ။ကျွန်တော်လည်းဆွဲပြီးအဲ့မှာနေထားပြရတယ်။ဆယ်လေးအဲ့တောင်းကြားကြောင်းပါပဲ။စားရရခင်ဗျာ။တောင်းခံပြီးပါတယ်။Thank you.